你把作业明早表来点不咯？早晨安查了，早晨安查了，是啦，现在我们该回来了，没啦不咯？早晨也得我底下个明路个辛苦表来不咯？现在我们查理大个各地不咯？各地所在不在呢？哎咯，安把咯，早晨安查了，现在我们该回来。第一个个，第六个表里个，是个来嘛？爸爸嘞，早晨安查了，早晨安查了的，现在我们没该回来的。나도그까말이야잘라두아나가고미야래두피대드라자모바벼비야래소이내가본미래는언제나좋지않았습니까내가본미래는언제나좋지않았습니까에러내가소라나가본소라보라의그리하고에에지디봉산도대파산봉산에병타로봐에러나민게래미래소래아나가는소라가러나민게래아나가가러언제나언제나디배체임에서그거는웬에반에두두배배체임에서조지않았으니까좋다소래그리하고지안타아닌봉산병비로마은니까니까아장비아제비더라로소래더라보노다리네배운타바래에러또미인게래아나가다야배체임에서뭐강게라말로봐래에러두디어야고보노디어야예디어야가두두옛날칸몰라비로저빈저빈에라니라면비저빈야뭐더더사라자래칸유마디루예보노어디루예아나가고민의칸말래디루튀가이다루바로미야래보노에라자뭐두민게래아나가다야뭐강나서라우마두어연애로거래이사타래소리래토니라가메남자친구네키스로거래다루래칸마두가아나가고민야라피데에쩌자뭐두예아내자가디아나가고키스로소래디키스로라이다네보노어미노가디가운리네빠따데두루니어예시샘에아나가고두가미야라보노에로미네아카라이마디가운리디디두드외래가운리다예아나가테마두바마니고노따차메마네벼라묘로따차두네랏샷떠아래하묘보노디루리디두예아나가가미야라보노다장가마리야두민게래아나가다야배체임에서인강내하미시우마강게래두드와마강게래에야리미야래보노에에라장물가마리야벼벼래두민게래아나가가배체임에서마강게라보봐래다장뭐두가남자친구되래가마래에키스로소래에이아빠랑뭐두가발래소멀어보따미엔나보나멀어보니보고어구구구컨트롤로타래에로묘키스멀어다사배피피어남자친구사이피때에래자물로에로묘키스삐라이다네두가바피떠래소잉두루리에디강리리삐라이데키스로라이데강리리에아나가테마두마호우데다샤강마리리네보노밍라사오미뼈쉬니래하리보노두루드가로뼈쉬네봉피비메강마리바자로두네드웨니비메두예아나가테마두고라인빠마니고보노강리리예아나가테마두가빠마니로에이러남자친구리소래에섭샷자미야래디루묘네보노에이러두고두컨트롤로타야래보노다자모강마리가에다리고벼라봐다메춘잔니네디미나두루어쾌무네보노마도다사디마키스로미데아카마자두아나가고미나자로에이두네아나가마가자로까마리아뼈니래봉니로두예아나가미인의사타마아연와야래보노에디루묘리블루피라물래소라우사가아비티야이뼈떠아마피바래에러디사장하러까마리의칸사제보노까마리민게래아나가디라야배체메소마강게라물로봐래다가ပထမတစ်ခုပါဒါဆိုဆက်ပြီးနောက်တစ်ခုသွားရအောင်နောက်တစ်ခုကြတော့မင်းသားကပဲမင်းသမီးကိုပဲပေါ့နော်ဒီအဖွဲ့မှုကပဲဒီမင်းသမီးမူးနေတော့ကသူကပဲလိုက်ဆောင်ဆောင်ရတဲ့အခန်းမှာပြောလိုက်တာပါဘာပြောလဲဆိုရင်နာဟန်တဲ့ဆုံကီနင်းကောဤနီနာဟန်တဲ့ဆုံကီနင်းကောဤနီနာဟန်တဲ့ဆိုတော့ငါ့စီကိုငါ့အတွက်ဒီလိုမျိုးပေါ့နော်ငါ့ကိုဖုံးကွယ်ထားနေတဲ့ခေါ်ဆိုတာအရာပေါ့နော်ငါ့ကိုဖုံးကွယ်ထားတဲ့အရာမြန်ဤနီရှိနေသလားဆိုပြီးတော့ကမလေးကိုခုံးလဲပုံးရင်းနဲ့ပေါ့နော်ခုံးပုံးရင်းနဲ့အဲမင်းသားမီးရပါနေငါ့ကိုဖုံးကွယ်ထားတာတွေမှရှိနေသလားဘာဖြစ်လို့အဲဒီလိုမျိုးပေါ့နော်အမူအရာတွေပြောင်းနေတော့သူကမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးအောက်မှာပါတယ်မာတို့အန်ဒရွိုက်ကြီးဆိုတဲ့အတိုင်းပဲပေါ့နော်သူနဲ့မဖြစ်နိုင်ဘူးလေဆိုတဲ့ဟာကိုမင်းသမီးကအနာဂတ်ကြိုးမြင်လိုက်တော့ပေါ့နော်အမူအရာတွေပြောင်းနေတော့မင်းသားအဲ့ဒါမေးတာပါငါ့ကိုဖုံးကွယ်ထားတဲ့အရာများရှိနေတာလားဆိုပြီးတော့ပြောတယ်ပေါ့နော်အဲ့တော့သူက
ရုတ်တရက်မတော်တဆဒီမှာသူ့အဖွဲ့မှုနဲ့ခီစင်လုံးမိသွားတဲ့အခါမှာသူတို့နှစ်ယောက်အနာဂတ်ထဲမှာနှစ်ယောက်စလုံးကပြောရှင်ပြီးတော့ပြောမယ်ဆိုရင်တအုပ်တိန်ထူထောင်တယ်လို့မျိုးပေါ့နော်သူတို့နှစ်ယောက်အတူတူရှိတယ်ပြီးရင်ပြောရှင်တဲ့နေ့ရက်တွေဖြတ်တန်းနေတဲ့အနာဂတ်ကိုမြင်လိုက်တော့ကောင်မလေးကပြောလိုက်တယ်ဒါပြောလဲဆိုရင်မာသူအန်တွေ့ကြည့် မာသူအန်တွေ့ကြည့်မာဆိုတာစကားဒူဆိုတာလဲပဲစကားနဲ့လဲပဲတော့အန်တွေ့ကြည့်မဖြစ်ဘူးလေဆိုတော့စကားနဲ့တော့မဖြစ်ဘူးဆိုတော့စကားပြောလို့ရင်တောင်မှမဖြစ်နိုင်တဲ့ဟာကိုသူကဒီအနာဂတ်ကိုမြင်လိုက်တဲ့အတွက်ကြောင့်ပေါ့နော်ဒီအနာဂတ်ကြီးကသူ့အတွက်လုံးဝမဖြစ်နိုင်ဘူးလေဆိုပြီးအကြောက်ခံငင်းနေတာပေါ့နော်သူ့ရဲ့ ဘာလဲဆိုအဖွဲ့မှုနဲ့ဖြစ်တယ်ဆိုတော့အနာဂတ်ကိုမြင်လိုက်တဲ့အတွက်ကြောင့်မင်းသမီးအကြောက်ခံငင်းတာပေါ့နော်စကားနဲ့တောင်မှမဖြစ်နိုင်ဘူးလေဆိုပြီးတော့ပြောတာဖြစ်ပါတယ်ဒါကတစ်ခုပေါ့နော်နောက်ဆုံးတစ်ခုဒီမှာကြတော့ခုနပူဆာမှာပါတဲ့ဒီအယံမင်းသားကကြတော့ဒီမင်းသမီးနဲ့ပေါ့နော်ဒီမင်းသမီးနဲ့သူကအရင်တော့ကအီးစားပေါ့နော်ဒါပေမဲ့သူတို့ကကွဲသွားတယ်သူကတော့ ဂျီကော့ဘလိုခေါ်တဲ့အလောက်ကရထားလိုက်တာပေါ့နော်ကံတုံးင်းဖြစ်ပါတယ်အဲ့တော့သူတို့တယောက်ကကွဲသွားတယ်သူကတော့ ငါစီကိုကတော့ကြောင်းသူနည်းဆိုတာဂိဆိုတာအဲကြောင်းသူဆိုတာပမာဏဟုတ်ပါဘူးအဲပမာဏလောက်ကတော့ဟဲဂျူစုဤနင်းကိုအာနီယာဟဲဂျူတာဒီမြင်လို့ကဟာတာနဲ့ဂျူတာကရိယာနှစ်ခုကိုပေါင်းဆက်ပြီးတော့ရေးထားတော့အရှိယဟာတာကိုယူပုံစံပြောင်းနေဟဲပေါ့နော်ပြီးတော့ဗာဂျူတာကတဲ့ဟဲဂျူစု အဲ့မှာဆိုရင်ဟဲဂျူစုအင်းနင်းကအာနီယာဆိုတာဦးလာစုအီတာမွန်ဘောနဲ့တောင်းထားပြီးတော့မှအနောက်ကအာနီယာနဲ့ဒီမှာကတ်ထားတာပေါ့နော်အဲ့တော့ဘာပြောလဲဆိုငါ့ကိုအဲ့လောက်လေးတော့လုတ်ပေးနိုင်ရမှာမဟုတ်ဘူးလားဆိုပြီးမင်းသမီးကိုသူနဲ့တူတူတုံးကထပ်ပြီးတွေ့ကြည့်ပါဆိုတဲ့တောင်းဆိုမှုပြုတဲ့အခါမှာပြောလိုက်တဲ့စကားလေးပါနာဟန်တန်နဲ့ကြောင်းသူနဲ့ဟဲဂျူစုအင်းနင်းကအာနီယာငါ့ကိုတ
사정도 있고요. 그리고 저라 비로 다시는 저라 차 비가로 후회하고 싶지 않은 저라 후회하라 저래 그리하고 민우가 말해줄 90다 무번에 가타라봐 후회하라니 나나야디 저래 대배봐 에러 90다가 친해 나나야지네 다음에 지안다 무번에 차가도 나나미야진에 소리 안녕 보내 피도 아바래. 비로 레이트 비로 나나미야진에 개인적인 소라 개인 소라 고반 오더라고노. 적인 아야 고반 아야 소라 고이 고다 아장야 아야 오더라고노. 고이 고다 아야 사장 소라 아장야라바. 아치니 다 오더래. 고이 고다 아장야 아치니 리리래 이 고요 이다 소래 그리하고 고요 깨 비로 떠나봐. 고유 깔라이친 앞에 고유 문법이 민우 3132 라마 된야래 번호 연세에 3132 라마 된야래 고유 소래더라디 블루치니마 동래서 시야 뼈타래 아장야 앞에 나우타타뚜 아니네 디 아장야 떡후 앞에 나우타타뚜 아장야리 탓뼈예 뚜예 나마 탓뚜 뼈래 아장야 면 디양루 고유 리네 깨삐 똥마래 다가 고유예 아똥뷰공리바 에러 뼈하면서 디사장마 삐러리 탓비가 더 후에 하다 소래 그리야 나야디오 고시다 문보에 지안타 문보에 동라이도 나온다 메야진데 고이구다 장야리리래 시루바리 시니루리 소래 대베리 피다바래 라소이너 디키즈시스센스르코레 디자카레가 사장리리보노 사가벼 다이얼로그리리보 무인가벼벼삐더라 피바래 나래메루용마래 남래라마신나시인래 디비디오아마 유튜브 코멘트 채널에도 야바래 라소이메 다리리오 떡하우시펴벼비 디니 비디오송다바베 알아서 제가 별일이봐. 정신 안 차려. 정신 안 차려. 비인 내가 본 미래는 언제나 좋지 않았으니까. 내가 본 미래는 언제나 좋지 않았으니까. 나한테 숨기는 거 있니?
나한테 숨기는 거 있니? 말도 안 되지, 말도 안 되지. 나한테는 기장도는 해줄 수 있는 거 아니야? 나한테는 기장도는 해줄 수 있는 거 아니야? 그리고 다시는 후회하고 싶지 않은 개인적인 사정도 있고요. 그리고 다시는 후회하고 싶지 않은 개인적인 사정도 있고요. 알아듣는 비디오를 들어봐요. 뒷문구를 색깔이고 새 문장이래 뒷마소임 색깔이 나면 피해 기승선수의 색깔이고 야샤비로 지나말에 쿵아 아빠인사나 바이바마오 또와벤시바디에 보러풍니라이마 디즈니 블랙가 통련나 피해비로 미노다벤 나빠이노네 တရထဲကြီးရမှာဖြစ်ပါတယ်တရထဲကိုနှစ်ပိုင်းနှစ်ရက်စာချီရမှာဖြစ်ပါတယ်အဲ့တော့နက်ဝက်ကတော့လွှင့်လာကမင်းတို့သိပြီးသားMBC KBS ဆို SBS ဆိုဒီကိုရီးယားဘာရုပ်သံလိုင်းနေရာမဟုတ်ပါဘူးဒီဇနီပလတ်ကထုတ်လွှင့်တာဖြစ်ပါတယ်ဒီကားလေးတွေကိုဒီကားလေးကိုလည်းကြည့်ကြည့်ပါလို့ပြောရင်းနဲ့မင်းဒီနေ့ဗီဒီယိုအဆုံးတက်လိုက်ပါမယ်အဲ့တော့သင်သမီးမင်းယူကျူး Channel ကဗာလီတယ်မလဲဆိုတာကိုသိရဖို့အောင်တော့မင်းရဲ့ဟန်ကူယူကျူး Channel subscribe နဲ့ notification ပေးပြခေါင်းလောင်းလေးနဲ့ခဲ့ဖို့မေးပါနဲ့ဒါမှသာယူကျူးကဗီဒီယိုလည်းမင်းဒီမှာဖြစ်ပါတယ်ဒီနေ့တော့ဗီဒီယိုဒီလောက်ပါပဲနောက်တစ်နောက်တဲ့ဗီဒီယိုအသစ်တွေမှာမင်းနဲ့တူတူဆက်တွေ့ကြအောင်ပဲเนาะအားလုံးပဲတတား